တခြားဒေသတွေကနေပခုတ်ကူမြို့နယ်ကိုကုန်တင်ကားတွေဝင်ရောက်ရာလမ်းကြောင်းတွေမှာစစ်စေးရေးဂိတ်တွေကမကြာခဏပိတ်တာကြောင့်ပခုတ်ကူကုန်စီတိုင်းကိုကြက်တုံဝရမ်းမှုရော့နေလာသလိုအဝယ်လည်းနည်းနေတယ်လို့ကုန်တယ်တွေထံကနေသိရပါတယ်။အဆိုပါလမ်းကြောင်းမတည်ငြိမ်မှုတွေကြောင့်တောင်သူတွေထံကိုကုန်တယ်တွေကနေကြက်တုံလာရောက်ဝယ်ယူမှုတွေကလည်းနှဲပါနေတယ်လို့ကြက်တုံဆိုင်တောင်သူတွေကပြောပါတယ်။လက်ရှိမှာပခုတ်ကူမြို့နယ်ကိုကြက်တုံဝယ်ယူမှုတွေနှဲပါနေပြီးစိတ်ဖြူမြို့နယ်ဘက်ကိုကြက်တုံကုန်တယ်တွေတွားရောက်ဝယ်ယူမှုများနေတယ်လို့ကြက်တုံကုန်တယ်ဦးစော်ထဲက CNI သတင်းဌာနကိုပြောပါတယ်။ငါကပြောတယ်ကပုံမှန်တော့မဟုတ်ဘူး။သွားတယ်ရတယ်ချိန်သွားတယ်။သွားမရတဲ့ချိန်မသွားလိုက်ဘူး။ပုံမှန်သိတာလည်းမဟုတ်ဘူး။ပုံမှန်တတ်တာလည်းမဟုတ်ဘူး။ပြောတော့သူကြားချင်လို့ဆိုသွားလို့မရတာပေါ့။အဲ့လိုအခက်အခဲလေးတွေရှိတာပေါ့။အဲချိန်မလို့တော့တာရမအပြန်သိနိုင်တယ်။ချိန်မရသိနိုင်တယ်။အဲ့လိုအခက်အခဲလေးတွေတွေ့ရတယ်။ဒီလေမနေ့ကတည်းကညနေပိုင်းကခုလိုပုံမှန်ညနေပိုင်းကမနေ့ကပုံမှန်ကအဲ့ဒါအတိအကျကိုသိလို့မရ။ဒါနဲ့တက်တယ်ကတက်တယ်များကုံရခုကပြောလို့နေတော့ပခုတ်ကူသွားနေတယ်ဆိတ်ကူသွားများဆိတ်ကူပါဒီလိုလေပေါ်လာတယ်ဒီလိုကူလာချင်းဝေတာဆိုပခုတ်ကူပေါ်စားတယ်ကတော့လို့နေတော့ဆိတ်မဝင်ဘူးလမ်းကြောင်းအပိတ်အဖွဲ့ကအချိန်တိကျမရှိတဲ့အတွက်တက်တုံကုံတဲ့တွေနဲ့တောင်သူတွေသဘောတူထားတဲ့ရက်ချင်းအမီလာရောက်ဝယ်ယူမှုမပြုတ်နိုင်တာကြောင့်တောင်သူတွေမှာငွေကြေးပြက်လက်မှုတွေဖြစ်ပေါ်ကြရတယ်လို့ပခုတ်ကူမြို့နယ်ကတက်တုံဆိုင်တောင်သူဦးခင်မောင်ထဲက CNI သတင်းဌာနကိုပြောပါတယ်သွားလို့မရဘူးဆိုတော့တကယ်လို့သွားလို့ရတော့အချိန်ကြီးကဝယ်ထားအောင်တော့မှသွားလို့မရဘူးဆိုရင်ဒီနေ့ချိန်မဲ့ပြောနေတယ်ဒီနေ့မချိန်နိုင်တော့ဒီတောင်စုသေးစီကိုကုန်ရက်မချိန်နိုင်တော့ကျတော့ဒီနေ့မှကျတော့ငွေရမယ်ချိန်ကိုမရတော့ကျတော့အတုံးလုံးနေတာကျတော့လည်းလည်းကြက်ကြက်ကြီးဖြစ်သွားတာပေါ့အဲလမ်းကြောင်းကြီးမရှိနေတဲ့ကျတော့ဝယ်မှုကြီးအားနည်းလာလေအခုကာလကຫນွေကျက်တုံတွေနှုတ်ပြီးချိန်ဖြစ်နေတဲ့အတွက်တောင်သူတွေထံမှာကျက်တုံတွေအမြောက်များရှိနေပေမဲ့လည်းလာရောက်ဝယ်ယူတဲ့ကုန်တွေကရခိုင်ကထက်နည်းပါးနေတယ်လို့သိရပါတယ်။တချံကာလမတိုင်ခင်ကပခောက်ကူကုန်စီတိုင်းမှာကျက်တုံတွေဝယ်ရောက်မှုကတရက်ကိုပိတ်တာချိန် 11,999 ပိတ်တာရှိခဲ့ကြောင်းအဲ့ဒီနောက်တချံကာလနောက်ပိုင်းမှာပိတ်တာချိန် 59,436 ဝယ်ရောက်ခဲ့ပေမဲ့လည်းလမ်းကြောင်းချိန်တွေကြောင့်ကျက်တုံဝယ်ရောက်မှုရောနေလာကြောင်းဧပြီလ20ရက်နေ့မှာပိတ်တာချိန် 4,900 ခန့်ပဲဝယ်ရောက်ခဲ့တယ်လို့ပခောက်ကူမြို့နယ်ကုန်တွေပွဲစားများအသင်းရဲ့စီးရင်တွေရသိရပါတယ်